အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ Facebook အကောင့်လုံခြုံအောင် Hello မြအောင်လုပ်တဲ့နေ့အပိုင်းအစ်ကိုပြောပြပေးပါမယ်အရင်ဆုံးကျွန်တော်တို့ menu ကိုတွားလိုက်ပါ menu ကိုတွားပြီးရတဲ့ကျွန်တော်တို့ setting ကိုဝင်ပါ setting ဝင်ပြီးရတဲ့ကျွန်တော်တို့ security မှာ security and log in နေလိုက်ပါ security and log in နေပြီဆိုရင် two factor ကိုနေပါ use two factor education ကိုနေလိုက်ပါဗျာအဲ့ဒီ full web application ကိုနေပြီဗျာ ਨੇ ကျွန်တော်တို့ education app ကိုကျွန်တော်တို့အသုံးပြုပြီးတော့ကျွန်တော်တုံးပါမယ်လူကြီးမျိုး education app ကိုမတုံးရှင်ပြင်မယ် message နဲ့တုံးလို့ရပါတယ်ဗျာကျွန်တော်တို့ education app ကိုပဲကျွန်တော်တို့တုံးလိုက်ပါမယ် education app နဲ့အရင်ဆုံးတုံးပြပါမယ်နော်အဲ့ဆိုရင်ကျွန်တော်တို့ application app ကိုဘယ်လိုအအရင်ဆုံးတိုက်ယူရမလဲဆိုရင်ကျွန်တော် play store ကိုဖွင့်လိုက်ပါ play store ဖွင့်ပြီးပြီဆိုရင်EUTH ရ application တာတို့နေလိုက်ပါ Google application တာကို install လုပ်လို့ရပါတယ်ကျွန်တော်တို့ Google installer ကို install လုပ်ပြီးပါပြီခင်ဗျာ install လုပ်ပြီးပြီဆိုတော့ねကျွန်တော်တို့ application တာကိုဖွင့်ပြီးတော့ကျွန်တော် Facebook ကိုပြန်ထွက်လိုက်ပါမယ် status on same device ကိုနေလိုက်ပါနေပြီးပြီဆိုတော့ okay နေပါ okay နေပြန်တယ်ကျွန်တော်တို့ဒီ code ကိုမှတ်ထားဖို့လိုအပ်ပါတယ်ဒီမှာတော့အချိန်ကလေးဖြစ်ပါတယ်ခင်ဗျာအချိန်ကုန်သွားမှာပါဗျာအချိန်ကုန်သွားရင်ကုတ်အစ်စ်ပြောင်းသွားမှာပါဗျာအဲ့တော့ကျွန်တော်တို့စောင့်ရမယ်အခုကုတ်အစ်စ်ကိုဖင့်နေဆိုရင်ကျွန်တော်ကုတ်အစ်စ်ကိုကူးယူလာပါမယ်ကုတ်အစ်စ်ပါဗျာကုတ်အစ်စ်ကူးယူလာပြီးဆိုရင်ကျွန်တော်တို့ continue ကိုတွားလိုက်ပါမယ် continue ကိုတွားပြီးဆိုရင်ကျွန်တော်ကုတ်6လုံးကိုကျွန်တော်ရိုက်ထည့်ပါမယ် man ရှိလိုက်ပါမယ် continue ကိုတွားလိုက်ပါမယ်အဲ့ဆိုရင် two factor ကျွန်တော်ထည့်သွင်းပြီးပါပြီကျွန်တော် two factor ထည့်ပြီးပြီဆိုရင်ကျွန်တော် app ပြတ်သွားရင်ဘယ်လိုဆက်လုပ်မှာလဲဆိုရင်ကျွန်တော်require code တွေကျွန်တော်တို့ခံထားတဲ့မှာ require code ကိုနေလိုက်ပါဒီ10လုံးကိုကျွန်တော်တို့စာအုပ်ထဲမှာပဲဖြစ် notebook ထဲမှာဖြစ်ဖြစ်မှတ်ထားထားလိုက်ပါအဲဆိုရင်ဒီအရေးတကြီးလိုအပ်လိုက်ချိန်မှာဆိုရင် code တွေကိုပြန်ပြီးတော့ download လုပ်ရပါတယ်ပြန်ပြီးတော့ဟာအဆင်ပြေပါတယ်ဗျအဲဆိုရင်ကျွန်တော်ဝင်ပြပါမယ် two factor ကဘယ်လိုမျိုးအတုံးဝင်တာလဲဆိုတာเนาะကျွန်တော် message use the message ဆိုရင်ဒီ message နဲ့အတုံးပြုပြီးတော့ကျွန်တော်တို့လုံးချောင်းလို့လို့ရပါတယ်ကျွန်တော် message နဲ့အသုံးမပြုတော့ပါဘူးကျွန်တော်ချိတ်စရာဖုန်းနံပါတ်မရှိတဲ့အတွက်ကျွန်တော်အဲ့ဆိုရင် two factor ကဘယ်လိုမျိုးအသုံးဝင်လဲဆိုတော့ကျွန်တော်စမ်းပြပေးပါမယ်နော်အဲ့ဆိုရင် log out ကျွန်တော်ထွက်လိုက်ပါတယ် log out ထွက်ပြီးပြီဆိုရင်ကျွန်တော်ဒီဥစ္စာကိုကျွန်တော်ဖြတ်လိုက်ပါတယ် account ကိုဖြတ်လိုက်တယ် account ကိုဖြတ်ပြီးပြီဆိုရင်ကျွန်တော် account ကိုကျွန်တော်ပြန်ဝင်ပါမယ်ကျွန်တော် account ပြန်ကျွန်တော် Facebook account ဝင်လိုက်ပါမယ်နော်ဝင်ပြီးဆိုရင်ကျွန်တော်ဝင်လိုက်ပြီမဲ့ password တိလူတယောက်ကဝင်လိုက်ပြီမဲ့ password တိပြီမဲ့ကျွန်တော်လို့ Facebook account အတုံးပြုလို့မရပါဘူးကျွန်တော်စွန်တော့ code 6လုံးကိုကျွန်တော်တို့ပြန်သွားယူရပါမယ် Google account ကနေပြန်သွားယူမှာဝင်လို့ရပါမယ်ဒီနေ့ကတော့ Facebook account ကိုလုံခြုံစေတဲ့တနည်းပါသူများ Facebook account နဲ့ password မပါတော့လိုက်နဲ့တတိပါဆရာ Google Educator ပြတ်သွားတာနဲ့ကျွန်တော်တို့ require code 10လုံးကိုကျွန်တော် notebook ထဲမှာတစ်လုံးအတုံးပြုရပါမယ်တစ်လုံးတုံးပြုရတဲ့တစ်လုံးကိုရှင်းရှင်းဖြတ်လိုက်ပါဖြတ်ပြီးရတဲ့ကျွန်တော်ကိုလုံးပြန်ကြံပါမယ်နောက်တဲ့တစ်လုံးအထပ်ပြုရတဲ့ကျွန်တော်တို့ထပ်ပြတ်လိုက်ပါရှင်းလုံးကြံပါမယ် S10 လုံးကတော့အမြဲတမ်း Facebook app မှာအမြဲတမ်းတောင်းလို့ရပါတယ်နော်အားလုံးကျေးဇူးတင်ပါတယ်နောက်နေ့မှနောက်ထပ်ဗီဒီယိုနဲ့တွေ့မယ်နော်အားလုံးပဲမင်္ဂလာပါဗျာ MY ပြန်နေချစ်ဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ Facebook account hack မခံအောင်ကာကွယ်နည်းအပိုင်းနည်းကိုပြပြပေးပါမယ်ဒီဗီဒီယိုကတော့အပိုင်း1ရဲ့အဆက်ပါဗျာအပိုင်း1ကိုလုတ်ပြီးမှဒီအပိုင်း1ကိုလုတ်လို့ရပါမယ်အပိုင်း1ကိုပြန်တွားကြည့်လိုက်ပါမကြည့်ရသေးရင်အဲ့ဆိုရင်ကျွန်တော်တို့စလိုက်ရအောင်နော်အဲ့ဆိုရင်ကျွန်တော်တို့ဘာရင်ဆုံးမှာ menu ကိုတွားလိုက်ပါဒီ menu လေးကိုတွားပြီးပြီဆိုရင်ကျွန်တော်တို့အောက်ဆင်မယ် service ကျွန်တော် setting and privacy ကိုနှိပ်မယ်ပြီးရင် setting ကိုနှိပ်ပါမယ် setting ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်တို့personal information နေပါမယ်လူပုံလေးကို personal information နေပြရတဲ့ identity confirmation ကိုနေပါမယ်เนาะဒီဥစ္စာလေးကို identity confirmation နေပြရ I confirm your identity and then ဒီမှာ choose country ကျွန်တော်တို့နိုင်ငံယူပြီးလိုက်ပါမယ်ကျွန်တော်တခုဒတိပေးချင်တာဒီ account ကကိုအမန်ကန်အသုံးပြုမဲ့ account ဖြစ်ရပါမယ်အဲ့မှာကျွန်တော်တို့ ID တင်ရပို့ပြီးတော့ကောင်းပါမယ်အဲ့ဆိုရင်ကျွန်တော်တို့မြန်မာအောင်ရွေးလိုက်ပါမယ်မြန်မာအောင်ရွေးပြီးပြန်တယ်ကျွန်တော်တို့ဒီမှာသူကအရင်ဆုံး two factor အရင်ဆုံးဖွင့်ခိုင်းတယ်နော်မနေအဲ့ကြောင့်မနေတော့
Pintia video dachi laiba, chinolo aso yin, nesko dwaba me. Nesko dwabi biso yin, yes ko neba me. Yes ko nebi biso yin, chinolo. Aflo joa id, id o jui laiba me. Ubi biso yin, chinolo, nesko ne laiba me. No, nesko nebi biso yin, chinolo. Dima, chinolo jui shelu yabare, chinolo paspo ne te marad. Jimon is in a te marad, mapo de ne teshin on a maton ne laiba. Dima amyai te. Tell you about it, no, as me. Genolo, let us such a tation, a yava, and all as me, Genolo. Genolo, Jimalis in a tabame, Lujimino, Jimalis and Mishibus, a national ID, Nate de Mare, no, as in Genolo, Dwalai Bame, Nesco, Nesco, Dwapi, Genolo, Jimalis, and Tabon Yay people do a party. ဒီမောင်းလိုက်အစဉ်ကိုတပုံးရိုက်ပြရနဲ့ကျွန်တော်တို့ရှင်းလင်းပြတ်သားပါမယ်နော်နာမည်လေးတွေအားလုံးကအဲ့ဆိုရင်ကျွန်တော်တို့စတူးမစ်ဆိုရဲ့ကလုတ်လေးကိုကျွန်တော်တို့နေလိုက်ပါမယ်စတူးမစ်ကိုနေပြရနဲ့ ไอเดียลิซาชินายแอดวินทรูสปีเลยပါမယ်စပီးရနဲ့တင်အစင်ပြေသွားမှာပါဘလို့မို့ပုံလဲဆိုတော့ကျွန်တော်ပြပေးမယ်เนาะခဏဒါမို့အမန်ရှင်ကွန်ဖရင့်ဆိုတဲ့အမန်ရှင်လေးပေါ်နေရပါမယ်အဲ့ဆိုရင်ကျွန်တော်တို့အစင်ပြေသွားပါပြီเนาะအမန်ရှင်လေးပေါ်တော့ရင်အားလုံးအစင်ပြေပါပြီအဲ့ဆိုရင်အစင်ပြေနေမယ်လို့ကျွန်တော်ထင်ပါတယ်အားလုံးကိုနောက်ထပ်ဗီဒီယိုမှာတွေ့ကြမယ်เนาะ Bye bye, see you next video.